အားလုံးပဲမင်္ဂလာပါခင်ဗျာပရလောကဝိတုဇလန်တွေကိုတင်ဆက်ပေးရမချေကြာရတော့လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇလန်လေးကတော့စာရေးသူမောင်ညွန်မိုင်းတန်လင်းရဲ့သူစာတီလုံးဝမပြန်တဲ့ရုပ်ကစိုးဆွဲဇလန်လေးတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇလန်လေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family Myanmar channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာပွဲဇာတ်လမ်းတွေပရလောကဇာတ်လမ်းတွေနဲ့ပညာပေးဇာတ်လမ်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Family မြန်မာ channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာပကူပိုင်ကြွယ်ကြီးကုန်းမှာရုပ်ကစိုးနှစ်ပွဲကြီးပူဇော်ပွဲလာရောက်ပြီဆိုရင်တော့နှစ်ကြီးပူဇော်ပွဲကိုချင်းချင်းတည်းတည်းလောက်ကြတယ်အဲ့ဒီရုပ်ကစိုးနှစ်ကြီးပူဇော်ပွဲကရှေ့ရခိုင်နှစ်ပေါင်းများစွာကတည်းကနှစ်စဉ်ကျင်းပခဲ့တယ်လို့သိရပါတယ်။တောင်ပြုံးမင်းညီနောင်ဘွဲကိုကျင်းပတယ်လို့ပဲ။ပခန်းကိုကြီးကျော်ဆက်ဘွဲကိုစီကားတိုက်မိတ်စွာကျင်းပတယ်လို့ပဲ။ဘဘဲမောင်တိတ်တဲ့နှစ်ဘွဲကိုချင်းချင်းတည်းကျင်းပတယ်လို့ပဲ။နှစ်ဘွဲကြီးတို့ဘွဲတနည်းအားဖြင့်တော့အသက်တင်ဘိုးဘိုးကြီးနှစ်ဘွဲလို့တင်စားခေါ်ရတဲ့ရုပ်ကစိုးနှစ်ဘွဲကြီးကိုအဲ့ဒီတို့ဘွဲချင်းချင်းတည်းကျင်းပကြတယ်။ခုလည်းကြည်ခီးတော့ပလိနဲ့စာကျွေးသူဆက်သားသူတွေနဲ့ကိုင်းမြေတစ်ခုလုံးပြည့်နေစီကားနေတယ်ဒီရက်မှာတော့တကူလာရောက်လာရင်ပီလာခတ်ကလာဖျားပူဇော်ဝယ်ရှိတယ်လူကကဘာဟုတ်ခါကလေးကကိုကိုရအားထရာမိခွေရကိုရှာဖွေခဲ့ကြတယ်မောင်နှမ်းတွေတန်းကိုခါးတိစွာခံစားရတော့လင်းနဲ့သားတစ်ခုရှင်ညောင်းလို့ရုံမကကြောက်ရွံ့ကြည့်စွာအလုံးထည့်ရုပ်အင်္ကာကိုမမြင်ရတဲ့လေလံသားကိုပူဇော်ပါတာတောင်းပန်ကြတယ်မိုးကြိုလျှက်စင်းနဲ့တီးတန့်ရေးကြည့်တာကိုဒါကိုကြုံရတဲ့ခါမှာတော့ကောင်းဝင်ကမိုးနှမင်းကြီးစိတ်ဆိုးလို့တန်ခတ်တာလို့ယူဆွဲမှတ်ယူပြီးတော့မိုးဒီဝါနှမင်းကြီးကိုစားဖွဲ့အောင်လည်းနဲ့ပူဇော်ပါတာကြပြန်တယ်ဒီလိုနဲ့အသိဉာဏ်ပညာဖွံ့ဖြိုးမှုနှောင်းနေတဲ့ကာလမှာမိုးနှက်လေနဲ့မြေနဲ့လေနဲ့တွေကိုအထင်မှတ်အမြင်မှတ်ပြီးတော့ဗလိနက်စာနဲ့ပူဇော်ခဲ့ကြတဲ့တလေထုံကားခဲ့ပါတယ်အဲ့ဒီလေဝါရကိုတန်နရဝါရခေလို့မျက်မှောက်ခေတွေးခေါ်ပညာရှင်တွေကစုံမှတ်ကြတယ်အမောင်ခေလို့လည်းတချို့ကခေါ်ကြတယ်အဲ့တော့မှာတို့ဖျားလို့အမိတက်သူတွေအတိအသေးပေါ်လာကြပြန်တယ်လူသားတို့ရဲ့ဒုက္ခတွေဝေဒနာတွေကိုကဲတင်ဆောင်မနိုင်တယ်လို့ကြွေးကြော်ရင်းနဲ့ထင်ရှားလာတဲ့အဲ့ဒီဖျားဆုသူတွေကိုအာကိုကြီးစွာကိုကိုရအဖြစ်အားထားခဲ့ကြပြန်တယ်ဒီလိုနဲ့တန်နရခေကနေမန္တရခေပေါ်မန္တန်အတတ်ပညာတတ်ကမ္မရာစေဝါတတ်တို့ ਨੇ ဖွင့်ပြပြီးကိုကိုရအာထာမိကိုရန်တသကံဖြစ်ခဲ့ပြန်တယ်။အဲနောက်မှာတော့မစ္စည်းမရက်ကနေရှင်တော်ဂေါရမအမည်ရှိတဲ့ဗုဒ္ဓဖျားရှင်ပွင့်တော်မူပြီးယုံနာနှစ်ပါးရဲ့ဖြစ်ပျက်ခြင်းအနိစ္စဒုက္ခအနတ္တတရားကိုတတ်တည်တက္ကရာထောက်ထားခံခဲ့မှာမှ ਨੇ ဟောခဲ့သည့်တရားကနေလိုလာလို့ထွန်းပေါ်လာတယ်။အဲနောက်မှာတော့ကံကံရဲ့အကျိုးအဖြစ်ကြောင့်ကိုသိလာတယ်။ကုသိုလ်နဲ့အာကုသိုလ်တို့အကြောင်းကိုသိလာရတယ်။အတိတ်ဘဝကံပစ္စုပန်ကံအနာဂတ်ကံကံ၃ပါးဆက်ဆက်ရာ32ပုံဝါဒအကြောင်းကိုထပ်ဆင့်သိရပြီးတော့ပစ္စုပန်ကံအကျိုးပေးကလည်းအတိတ်ဘဝကံကိုအခြေပြုပြီးအာကောင်းအားနည်းပုံမူတည်ပြီးတော့ဆင်းရဲချမ်းသာဖြစ်ရပုံချော်ခြင်းရုပ်ဆိုခြင်းပညာမဲ့ခြင်းပညာရှိခြင်းဖြစ်ရပုံတွေကိုဂေါတမဘုရားရှင်ကဟောတယ်ပြမဘုံနတ်ဘုံလူဘုံငရဲဘုံတိလိဆံဘုံပိတ်တာအတူတကယ်စတဲ့ပုံသားဘဝကိုရောက်ကြရတယ်ပစ္စုပန်ကံရဲ့နောင်တန်တရားအကျိုးပေးအကောင်းဆုံးအကြောင်းကိုလည်းအခြေဟောခဲ့ပါတယ်ပကုခရိုင်တွင်မှရှိတဲ့အသေးတင်ဘိုးဘိုးကြီးလို့ခေါ်တဲ့ကျွဲကြီးကုန်းပူဇော်ပွဲကိုသူရဲ့ကြားရောက်လာတဲ့လက်အခါကာလမှာခန်းနာစွာကျင်းပပြုလုပ်ကြပြီမဲ့ကပခီးတော်နှစ်ကိုတော့ရောက်ပြီးသည့်ကာလအစပြုပြီးကျွဲကြီးကုန်းဘိုးဘိုးကြီးကုသိုလ်ပြုပွဲစုတောင်းပွဲဖူးမြောင်ကြီးညိုပွဲစတာတွေကိုစနလာတာကာလပတ်လုံးဖြစ်လာပြီးတော့စီကားထင်ရှားကြောက်ကြခဲ့တယ်။အဲ့ဒီမှာကျုပ်တို့ရွာသားကိုချောင်းဦးတဲ့သူကတန်ငါတဲ့အလုပ်လုပ်တယ်။ပိုက်ကုံလေးထမ်းပြီးတော့ရေးကြစားပြုတဲ့ချောင်းလေးကိုကုံသွားပစ်တာ။ကုံသာပစ်နေရတယ်ငါကမမေ့ဘူး။ကုံပစ်ချက်တိုင်းငါကတိုးဆောင်ထွက်သွားလို့စိတ်ညစ်ပြီးတော့တစ်ပင်တစ်ပင်ချေးရင်မှထားနေတော့ဟုံးဆိုပြီးတော့တစ်ပင်ပေါ်ကနေပစ္စည်းကြီးတစ်ခုပေါင်ပြီးတုတ်ကြလို့လမ်းဖြန်ပြီးထားခုံတယ်။အဲ့ဒီချိန်တော့ကတော့ရည်ကြီးတော့မွေပွင့်မွေဟောင်းငန်းမွေငန်းပုတ်ကြီးတွေတစ်ပင်ပေါ်ကိုရောက်နေတတ်ကြတယ်သူတို့က
လူတန်ကြားရင်ဆင်းလာတတ်တယ်ခုံချတယ်ဒါကြောင့်ပေါင်နီးကိုကြားလာတဲ့ပစ္စည်းကိုလက်နဲ့အမြန်တုံးဖယ်ပြီးတော့ထခုံလို့ကြည့်လိုက်ရောဟင်မွေမဟုတ်ဘူးဟာအယုတ်ကြီးတယောက်ပဲကြည့်လိုက်တော့တစ်သားရုပ်ထွက်ကြီးထိုင်နေတဲ့အပင်ပေါ်ကနေပြုတ်ကြတာမဟုတ်မှလည်းရောရေကြီးတုံးကရေနဲ့မျောပါပြီဒီတစ်ပင်ပေါ်မှာညင်းနေရကနေလေတိုက်လို့ပြုတ်ကြလာတာဖြစ်ရမယ်ဟူတော်သေးတာပေါ့မွေဆုံးမဟုတ်ပြီလို့ဒါနဲ့အယုတ်ကြီးကိုလှန်ကြည့်ထောင်ကြည့်လိုက်ရောဟင်ဒါဒါရုပ်ကစုံနဲ့ရုပ်ထုနဲ့တူတယ်ပစုတ်အင်ကြီးမရှိတော့ဘူးဒါပေမဲ့မျက်နှာဝန်းကျင်မှာတော့ရွှေချထားတယ်ရွှေမင်းတုတ်ထားတယ်ရွှေကွက်ရွှေပြောင်းတဲလွန်စားကိုတွေ့ရတယ်ရှုံနေပေးကြံပြီးတော့ရုပ်ကစုံနဲ့ရုပ်တခြားဖို့ဖို့ရုပ်ထုလည်းဖြစ်ချင်းဖြစ်မှာဒါကြောင့်တေချာစစ်စေတယ်အရွယ်ရက်ကလူကြီးလက်နှစ်တောင်ကျော်ကမြင့်တယ်အလုံးထည့်လက်ရကလည်းလူရုပ်ပီပီတတထူထားတယ်လို့မျိုးပဲခက်ခက်ညာညာဟန်ပန်ပဲပစိုးအင်ကြီးခေါင်းပေါင်းတိတိကျကျစီရင်လိုက်ရင်တော့ဦးမင်းကျော်လားကိုမျိုးရှင်လားရင်ငန်ပိုင်လားမင်းကြီးမင်းသားလားဒါမှမဟုတ်ရွာတော်ရှင်ရုပ်ကစုပ်အဖိုးပဲလားတခုခုတော့တည်ကြမှာပဲနတ်ရုပ်ထုအဖိုးရုပ်ထုဖြစ်နေရင်တော့မယုံမသိလို့လို့မဖြစ်ဘူးရေကြီးတဲ့တံကိုနတ်ရုပ်ထုလည်းခံနေရတာပဲနောက်ဆုံးမှာတော့ကိုပြုတ်တဲ့ကံပဲ့တင်တန်းကိုထံပြန်ပြီးရောက်စမဲဆိုတဲ့အခြေအကိုသတိရပြီးတော့ရုပ်ထုကိုမှယူလို့ရေဆက်ကချောင်းရင်နဲ့တန့်စင်တန့်ရှင်ရေလှုပ်ပြလိုက်တယ်။ရေချုပ်ပြီးတော့ရုတ်ထုကိုတန့်စင်ပြလိုက်ရောရုတ်ထုရဲ့မျက်နှာတွင်ပြင်ပေါ်လာတယ်။အဖိုးရုတ်ထုပဲ။ဦးမင်းကျော်လား။ရုတ်ကစုဖူဖူလား။ရွာကလေးကနတ်ကတော်ကြီးဒေါ်ဖွားရှင်ဆိုရင်တော့ပြန်ပြောနိုင်မှာပဲ။ဒါနဲ့ပဲရေချိုးတန့်စင်ပြီးတော့ရုတ်ထုကိုနေအောင်မှာပြလို့အကြောက်ခံထားတော့ဟင်းစားလေးရအောင်လို့ကွန်လေးပြည့်အောင်မှာဆိုပြီးတော့ကွန်ကိုကောက်ကင်ရင်ကနေနေလှမ်းထားတဲ့ရုတ်ထုရှိရက်ပြီးတော့ကဲဆရာကြီးခမည်းကိုကျုပ်ရေမိုးချိုတန့်စင်ပြီးတော့တင့်တော်ရနေရမှာနေလို့ရအောင်လှုပ်ပေးပါမယ်ကျုပ်ကလည်းဟင်းစားလေးရပြီးတော့အိမ်ပြန်လှောက်အောင်ကူညီပါဆရာကြီးရဲ့အဲ့လိုပါဆက်ကပြောပြီးတော့ရေချာချောင်းလေးကိုကွန်ပြလိုက်တာဖះကြီးဟုတ်မှာဟုတ်ရဲ့လားကြည်စမ်းကျွန်တော်ကွန်တစ်ချက်ဆွဲလိုက်ရင်ငါကူက9កောင်6កောင်နောက်တစ်ချက်ပြစ်လိုက်ပြီးဆွဲလိုက်ရင်တော့ငရဲ9កောင်6កောင်နောက်တစ်ချက်ပြစ်ပြီးဆွဲလိုက်ရင်ငပတ်ကြီး2កောင်3កောင်အလိုလေးဗျာ၄၅၆ချက်ပြည့်ရသေးတာပလိုင်းတလုံးပြည့်ချန်သွားတယ်။ဒါနဲ့ပဲဝန်တာအားရရေမြောက်ရုပ်ထုတုပ်ပင်ပေါ်ကနေပြုတ်ချလာတဲ့ဘာမီတက်ရမှမသိတဲ့ရုပ်ထုကိုပခုံးပေါ်ထမ်းပြီးတော့ငါးတွေကိုပလိုင်းတစ်နှစ်တစ်ပိုလွယ်လို့အိမ်ပြန်လာလိုက်ရော။မရလို့သူမချစ်ပုံကငါပလိုင်းအပြည့်နဲ့တက်တာရုပ်ထုယူကြည့်ပြီးတော့အံ့ဩမေးတယ်။ကိုချောင်းဦးဘာတုံးချစ်ပုံဒါဒါဘာရုပ်ထုကြီးလဲ။မသိဘူးဟာ။ဘာရုပ်ထုမှမသိပဲနဲ့ရှင်ဘာလို့ယူလာတာလဲ။မတော်အမောင်ပယောကတွေအမိမက်တွေပါလာရင်တော်ဘယ်လိုလုပ်မလဲဒါနဲ့ပဲစစ်စစ်မင်းမင်းထုံလုံးလာတဲ့မရမချစ်ပုံကိုကိုချောင်းကဖြစ်ပုံအသေးစိတ်ပြောပြလိုက်ရဟင်အဲ့ဒီလိုဟုတ်တယ်ဟာသူ့ကိုငါကရေချိုးတန်းစင်ကိုညီလို့ငါကိုများပြန်ကိုညီရော့တာမသိဘူးဒါဆိုတော်ဒီရုပ်ထုကြီးကိုဘယ်လိုလုပ်မလဲဟမ်နတ်ကတော်ကြီးအမေတို့ဖွားရှင်ကိုခေါ်ပြရမှာပဲဒါဆိုအဖွားရှင်ကိုရှင်သွားခေါ်ခဲ့ကျမဒီငားရဲ့ရွာလေးကိုလှည့်ရောက်လိုက်အောင်မယ်ကိုချောင်းကနတ်ကတော်ဒေါ်ဖွားရှင်ကိုသွားပြေးခေါ်တယ်ဒေါ်ဖွားရှင်ကလည်းရိုးရလိုက်တင်ပေးတယ်လို့နတ်လည်းဟောတယ်ဒါကြောင့်ဖျားနာပူကတ်မှန်သမျှနတ်ကတော်ဒေါ်ဖွားရှင်ကိုခေါ်ပြီးတော့ပတ်သက်မိမြန်ရတယ်နတ်ကတော်အမေဖွားရှင်မနိုင်မှရွာမြောက်ကြောင်ဆရာတော်အရှင်ဇဝနာရဲ့ကြောင်ကိုသွားပြပြီးကူတာရတယ်ကြည်စမ်းပါဦးဗျာမချစ်ပုံတို့ကံကောင်းနေပုံများခါတိုင်းရွာလေးကိုလှည့်ရောင်းတာအာပအောင်ရောင်းရတယ်အဲ့ဒါတော့ရောင်းလို့မကုန်ဘူးအခုကြည့်စမ်းငါပလိုင်းတစ်လုံးဗန်းတပန်းအရှံတနားရီလောက်ပဲရောင်းရတယ်ကုံရောလက်ထဲမှာပတ်စံကိုဖွေးလို့ဝမ်းသာလဲဝမ်းသာလာတယ်ချောင်းဘျားမေဖွာဒီရုပ်ထုကတော်ယုံပုပ်ကိုရုပ်ထုမဟုတ်ဘူးဘလို့ပုပ်ကိုမျိုးလဲအမေဟင်အဲ့ဒါရုပ်ကစိုးရုပ်ထုဟဲ့ဘျားရုပ်ကစိုးဟုတ်လားကျင်းတည်တာပေါ့ငါအာယုံမှာအကုန်မြင်နေရတယ်အဖိုးရှင်အဖိုးလဲသမီးတော်ကြီးနဲ့နေချင်လို့ရောက်လာမှန်းစောင့်ရှောက်ချင်လို့ရောက်လာမှန်းသိပါတယ်အဖိုးရှင်သမီးတော်ကြီးရဲ့ရောမှာလဲပြော့တလို့နေပါစောင့်ရှောက်ပါအဖိုးဟဲ့ချောင်းချစ်ပုံဗျားမေရှင်မေဒါရုပ်ကစိုးရုပ်ထုဟဲ့အိမ်မှာမထားရဘူးဂျွာထိတ်ကညောင်ပေမှာကက်စင်လဲရိုက်ပြီးတော့နေရာပိတ်ရရတယ်နင်တို့ကိုအခုမားစနေပြီရိုးရိုးတဲတဲကုတ္တဒါနာ
ပန်းရေချမ်းစိတ်မကက်လို့ပူဇော်ကြကြလားဟုတ်ဟုတ်ကဲ့မေဟုတ်ကဲ့အဲ့ဒါငားရောင်းလို့ရတဲ့ငွေနဲ့လက်သမားခေါ်ပြီးတော့သူ့ပြဟောင်းအမိုးလေးနဲ့တက်တာနှက်စင်လေးလှုပ်ပြီးတော့ညောင်ဝင်မှာအဖိုးနေပါလို့ပြောအပ်ရတယ်အဖိုးဒီညောင်ဝင်ကိုအဖိုးရဲ့ပုံပိမှန်ဖြစ်တတ်မှတ်ပြီးနေတော်မူပါသမီးတော်ကြီးတို့တားတို့သမီးတို့ကအဆင်ပြေတယ်လို့ပန်းရေချမ်းစင်ပြီးစားဖွဲ့တွေကုသပြုပါမယ်တရွာလုံးတရက်လုံးကိုလည်းအန်ရရဲ့တက်တက်ပြီးကနေကားဝယ်တားဆီးပြီးတော့မူပါအဖိုးရှင်မူလာအလူတားကဘသူမှမသိဘူးဘယ်ရက်ဘယ်ရက်ကရေစည်းရေတိုက်စားလို့မျောပါလာတယ်လဲဆိုတာမသိဘူးပကံခေဦးတော်ကတော့ဘဘဲမောင်တက်တယ်လို့မောင်နှမဖိုးချင်ထိုးနှောင်တက်တက်ခံရတဲ့ဇကဝါပြင်းကြီးကိုသွားတတိယမိတယ်ရောက်ပါတော့တကောင်းမင်းရှင်ဘရင်ကအကြံလှဲနဲ့မောင်တက်တယ်ကိုခေါ်ပြီးတော့ရောက်လဲရောက်ရောအင်းရှိအရာမပေးဘဲနဲ့လက်ပြန်ချုပ်တုပ်ဇကဝါဘေးမှာခြီးပြီးတော့အောက်ကနေမိပြင်းတိုက်ဖို့ဖိုးချင်ထိုးတက်တယ်အမလို့သူဘရင်ရဲ့မိဖုရားကလည်းငါမောင်လေးငါကြောင့်အသေးဆုံးနဲ့တရားတာပဲဆိုပြီးတော့စိတ်ထိခိုက်လို့မိကြီးနဲ့ကိုခုန်ချလိုက်တယ်။မောင်နှမနဲ့ဦးစလုံးမိဆွေတို့တည်တယ်။တေတော့မောင်တင့်တယ်နဲ့အမတော်ရှင်မြန်လာတို့အစွဲကြောင့်အယူတင်းပြီးတော့နှစ်ဆိုင်ဖြစ်သွားကြတယ်။အကြံပတ်ဆက်တဲ့ရှင်ဘရင်နဲ့မင်းမူထံတွေကိုမကြည်နဲ့လို့နှစ်ဆိုင်မောင်နှမကစကဲဝါပင်အောက်မှာရောက်လာသမျှကျွဲနွားလူသူမှန်သမျှကိုဖန်ဆာနှောက်ရှက်ချောက်လန့်နေ။ရှင်ဘရင်ကိုလည်းအိမ်မက်ဆုအမျိုးမျိုးပေးတယ်။အမန်ကတော့ရှင်ဘရင်ကသူ့အကုတ်တို့ဒုစရိုက်ဖို့နဲ့စိတ်ချောက်ချပြီးတော့အိတ်မပြောသွေးလန့်စားမဝင်ဖြစ်တာအဲ့ဒါတေသူမောင်နှမအစိမ့်နဲ့ကြောင်းဆိုပြီးတော့အသက်ခံရတဲ့၆လနဲ့နေကစကပင်ကြီးကိုမင်းမိတ်နဲ့ခုတ်လှဲပြီးတော့အေယာရီမြစ်ထဲကိုမျောလိုက်တာစကဝါပင်ကြီးကအေယာရီမြစ်တိုင်းမျောလာပြီးနောက်ဆုံးမှာတော့ပကံညောင်ကိုရရောက်တော့တောင်တင်ကြီးလို့တင်နေတယ်ရှင်ပကင်ကြီးကရွာအကြီးကတွေရွာသူရွာသားတွေကပါအိမ်မက်ပေးလို့ဘဝဖြစ်စဉ်ကိုပြောပြလို့နောက်ဆုံးမှာတော့ပကံတေလေကြောင်မင်းကသကောဝပင်တုံးကိုဘဘဲမောင်တင်တယ်မောင်နှမရုပ်ထုထုပြီးတော့ကိုယ်ွယ်ပဲပတာဒါနာပြုကြရတယ်အဲ့နောက်မှာတော့ပကံပြည့်ရှင်မင်းကိုယ်တိုင်ပုပ်ပွားတောင်ကိုပိုင်းစားပြီးနေရာချထားခဲ့တယ်ဒီနေ့တိုင်ပုပ်ပွားရက်ကတော့မောင်တင်တယ်တို့မောင်နှမနှစ်ကုန်းနှစ်နှံနဲ့အချီမင်းခင်ရတဲ့ရက်ဒေသဖြစ်တယ်ပကံတေလေကြောင်မင်းကလည်းမုံမက်ပြည်သူတွေတနည်းတကျိနတ်ပူဇော်ပွဲကိုကြီးကျယ်ဆင်ရင်ကျင်းပကြတယ်အခုလေနတ်ကတော်အမေဖွားရှင်ကရုပ်ကစိုးနှစ်ကြီးရုပ်ထုတဲ့ဟုတ်တော်ကြီးမဟုတ်တော်ရှိရုပ်ကစိုးဆိုတာဖုန်တကူတကယ်ကိုကြီးတာအဲ့ဒါကိုကဒုတိယတကဖြစ်နေလို့ပန်းရေချမ်းစင်မီကလေးပူဇော်ပြီးတော့အဖိုးပြော်တယ်လို့နေပါဆောင်းလျှောက်ပါလုပ်ရတာပေါ့အဲ့ဒါရွာထဲကကိုတိန်နဲ့ခေါင်းကြီးတို့မမိုးသမားနှစ်ယောက်ကတော့ကိုချောင်းလှုပ်ရှားနေတာကိုမြင်ပြီးတော့မုံမုံနဲ့မေးတယ်ချောင်းဦးပြကိုထိုင်နဲ့ကိုကောင်းကြီးမင်းဒီညောင်မင်းအောက်မှာနေတိုင်းညတိုင်းဘာတွေလုပ်နေတာတော့ချောင်းဟန်ဟိုဟိုအဖိုးရုပ်ကစိုးကြီးကိုပန်းရည်ချံပူဆောင်နေတာပါကိုကြီးထိန်အဖိုးရုပ်ကစိုးဟလာဟုတ်ပါလေဖေအရှင်ငါတို့မိုးပြီးတော့ဒီညောင်မင်းအောက်မှာအဲတုန်းကမတွေ့ပါဘူးကွာဘလို့ကနေဘလို့ရောက်လာတာလေဒါနဲ့ကိုချောင်းကဒီနဲ့ရုပ်ထုတ်ကြီးရာခဲ့တဲ့ပုံကိုပြောပြတယ်ဟာဟာဟာဟေးချောင်းဦးပြာကိုကောင်းကြီးမင်းရုပ်ကစိုးကတကူမှမရှိပဲကိုကွာဟမ်ပြာဘာလို့လဲဟာငါတို့ရုပ်ကစိုးဆိုတာရှိရောရှိလို့လားဟမ်မင်းရောမြင်ဘူးလို့လားရဟန်းအရှင်သူမြတ်ကြီးတို့ပြောခောက်ထားလိုက်ဆံမှာချောင်းရစားကောင်းရှောက်ပြောနေတယ်ဟောနေတယ်စကားတွေကိုမယုံစမ်းပါနဲ့ကွာဒီမှာမင်းတို့ရုပ်ကစိုးကြီးဖုန်းတကူရှိတာအစွမ်းရှိတာမှန်ရင်လေတိုက်တာနဲ့လွန်းရမလားကွာသာဘောပညာရှိဆရာကောင်းကြီးရဲ့ဟဲ့မိုးကြီးတို့ရောပါဆရာလားကို့ဖာသာလက်ပစ်ကိုပြီးတော့ခမ်းမင်းမြင့်ထမ်းမင်းမော်တက်နေပေါ့ကွာအခုတော့မင်းကွန်ပစ်ရင်ကဲလို့ငါတို့ရောက်လာတာမင်းနဲ့နှက်ကတော်တို့ဖွားရှင်ကောင်းမှုကြောင့်ငါတို့ကပါရောရောင်ပြီးအယုတ်တိပေးရမယ်ပေါ့ဟုတ်လားဒီလည်းမဟုတ်ပါဘူးဗျာအကိုကောင်းကြီးရုပ်ကစိုးဆိုတာသူတို့ကောင်းစင်းမှပါတယ်နဲ့လို့လူကြီးသူမတွေပြောလို့နေတဲ့နဲ့တက်ပင်မှာနေရာပေးရတာပါဟိုးဟိုးလူတိုင်းကိုယ်ကွယ်ဖို့ပူဇော်ဖို့အတွက်မရည်ရွယ်ပါဘူးဗျာကုသိုလ်ဒါနပြုကျင်သူပြုနိုင်အောင်လှုပ်ချောင်းဦးဗျာအကိုငထိန်အဲ့လိုလုပ်တော့မင်းရုပ်ကစိုးကဘာများအကျိုးပြုမှာလဲရွှေ့ရမှာလားငွေရမှာလားအဲမိမချော်ချော်လေးရမှာလားအဲဒါကတော့အဲ့ဒါတော့ဟဲ့မင်းနဲ့နှက်ကတော့အယူကြောင်ငါတို့တရားလုံးစိတ်မမှန်တဲ့အယူတွေဖြစ်ကုန်ပဲချောင်းဦးယာ
ဒါနဲ့မင်းတို့အရက်လေးပါလေရောမကတ်ဘူးလားဗျာငါတို့တပီးခံပြီးတော့တောက်ချင်တော့ပါကွာအဲ့ဒါကိုကြီးကြော့နမ်းမှာတင်ရတာအဲ့ဒါအမေရှင်ပြောပြောဟဲ့ကောင်အဲ့ဒါဆိုမင်းရဲ့ရုပ်စိုးနဲ့ရုပ်ထုကိုညောင်ဝင်ပေါ်ကနေဖိပြီးတော့ကိုကြီးကြော့ရုပ်ထုလာတင်ကွာအရက်နဲ့ကြက်ကြော်နေတိုင်းတင်မင်းတို့ကိုကြီးကြော့ရောငါတို့ရောဝိုင်းမမယ်ကြာလားကိုထိန်နဲ့ကိုကောင်းကြီးတို့နှစ်ဦးကတော့ကျောင်းဆောင်ဆင်မော်ကရုပ်ကစိုးရုပ်ထုကိုလက်ညှိုးထိုးပြီးတော့ပြောလို့ရတယ်ကိုအားရဖရပြောပြီးတော့ဒီတရိုင်နဲ့ထွက်သွားတယ်လူရိုကြီးကိုချောင်းကတော့ပစိုးအင်ကြီးခေါင်းပေါင်းနဲ့ကြီးလုတ်ကောင်းနဲ့အဖိုးရုပ်ကစိုးရုပ်ထုကိုကြည့်ပြီးတော့ရိုးရိုးတေးတေးပဲဥညွတ်လို့ပြန်လာခဲ့တယ်တနေ့လည်းကြာရောအန်အိုးဆရာကောင်းနဲ့တိုက်ဆိုင်မှုဖြစ်ရဆိုင်ကိုအားလုံးကြုံကြရတယ်ကိုဘာကြာကြီးဆိုတာကလည်းလူပေလူရွတ်ပဲတစ်စီမကြောက်တရေမကြောက်ဘူးရွာထဲမှာလူတေးရင်ဆန္နာလာလို့ပဲလူသေးလောင်းကိစ္စရေချိုးကတ်စင်ခေါင်းတွင်မြေကြီးချင်းတူမြေမြုပ်ရာထိလှုပ်လိရှိသူဆန္နာလာတော့မဟုတ်ဘူးဝါဒနာပါလို့ကိုလူမှုရေးစိတ်နဲ့ကိုငင်းနေတာအရက်တော်တအားကြီးကြိုက်တာနိုင်ကိစ္စပေါ်လာရင်ကိုဘာချာကြီးကိုအရက်နဲ့ထမ်းရေးတာပေးလိုက်အုပ်ဆောင်တိမ့်လှုပ်ပေးတာဇေယတင်ညိုင်းထဲမှာလဲအေးရဲလက်လက်ဆက်ဆက်မြေပေါ်မှာပစိုးခင်းပြီးလဲအေးရဲဟုတ်ဗျာအုတ်ကူပေါ်မပြောနဲ့အခောင်းနဲ့အိတ်ဆိုလေအခောင်းနဲ့ကိုဝင်းအိတ်ရဲတယ်လို့သူ့အိမ်ကအိမ်သားတို့ဘာလို့ဆိုခေါင်းမြင့်တက်တာနဲ့ကားထားတယ်လို့ချိုးကပြောကြတယ်တညမှာတော့အရက်ကလည်းမူလို့အိမ်မပြန်နိုင်တာနဲ့တညိုင်းဆက်ထဲမှာအိတ်နေတော့ဟဲ့ကောင်ထဆန်ဟဲ့ကောင်ထဆန်ဆိုအင်းဟဲ့ကောင်ငမူမြမြထဆန်သူ့ခန္ဓာကိုယ်ကိုလှုပ်လှုပ်နှိုးကန်ကန်နှိုးနေလို့မျိုးလုံးဖွင့်ကြည့်လိုက်တော့လာရောက်နေမြင်လိုက်ရတာကအသက်60ခန်းအဖိုးကြီးတယောက်ပစိုးအဖြူနဲ့ကွက်တုံးကြီးနဲ့အင်းကြီးအဖြူလက်ရှင်နဲ့အညာဖြင့်ကောင်းပေါင်းကိုညာလက်မှာဝါမြင့်တောင်မွေးတစ်ချောင်းထောက်ထားတယ်ခမရကြုတ်အိတ်နေတာမမြင်ဘူးလားဖိုးကြီးမြင်တယ်ကွာအရေးကြီးလို့ပါထားဆမ်းပါခမရဗျာတွားတွားဒေါ်ပွားလို့အောင်ငေါ့ပြီးပြန်လဲအရာသူကတောင်မွေးနဲ့ခါကိုတုတ်ပြီးတော့မြန်မြန်ထပါကွာအရေးကြီးလို့ပါအဖိုးကြီးပြောကွာခမရကိစ္စအရေးကြီးရအောင်ကျုပ်ပတ်ဆိုင်ရမှာမဟုတ်လို့လားပြောလူချင်းရမှာပေါ့ကွာရမယ်ဆိုပြောပြဒီမှာရွာကတဲပြက်ထဲမှာလူ6ယောက်အိတ်နေတယ်ဟာသူ့ဘာသာသူအိတ်နေတာကျုပ်နဲ့ဘာဆိုင်လို့လဲအဲ့ဒီ6ယောက်ကလူကောင်းတွေမဟုတ်ဘူးကွာဓမြတွေဘာဓမြတွေဟုတ်လားဟုတ်ရလားဖိုးကြီးဟာဟုတ်တယ်ကွာတခြားယောက်မှဓမြတိုက်ပြီးပြန်လာတာအခုမမောနဲ့တဲပြက်ထဲမှာအိတ်နေကြတယ်အဲ့ဒါကျုပ်ကဘာလို့ရမှာလဲထမင်းချက်ကျွေးရမှာလားမင်းရွာလူကြီးတွေတော့နှုတ်ကွာတော့ပြောဝိုင်းဖန်ကြခမရတော့ပြောပါလားငါကအသက်ကြီးတော့မျက်စိမကောင်းဘူးကွာမင်းကလူငယ်လေးလူလက်ညာရင်ညတာမကြောက်တဲ့ကောင်တော့တော့မြန်မြန်တော့ဟုတ်ရလားဖိုးကြီးရကျုပ်ကိုကြောက်ကြအောင်တော့အေးပြတ်အောင်လာတော့ကပေးနေတာလားအဖိုးမညာပါဘူးကွာမင်းကိုယုံလို့အားကိုလို့မင်းကတတိကောင်းတယ်မို့လို့မင်းကိုမှရွေးပြီးတော့လာပြောရတာထားထားထားအဖိုးကြီးဟေးခမားနာမည်ဘယ်လိုခေါ်လဲထားပါကွာနာမည်ကအရေးမကြီးဘူးမြန်မြန်လှုပ်ပါခမားကိုကျုပ်အရင်တော့ကမမြင်ဘူးပါဘူးအခုမြင်ဖို့ပြီးဥစ္စာတိတိကျကျကြည့်ကွာမှတ်ထားအဖိုးကြီးဘာတော့ဟာချီးမှာပဲကွာအရေးကြီးပါလေဆိုကျုပ်သွားပြောကပတ်စံသွားတာပြောပါကွာပြောပြီးရမှာပါမပုန်နဲ့ထားကျုပ်ကိုမညာနဲ့တော့အေးပါကွာခမားရောက်ရှိမှာလားမင်းအနီးမှာအဖိုးရှိနေမှာပါစိတ်ချပါမင်းမတော်ဒါနဲ့ပဲအိမ်မုံစုံမထားလိုက်ရောအလိုဒါအိမ်မက်ဖြစ်နေပါလားအနည်းမှအဖိုးကြီးလည်းမရှိဘူးဒါပေမဲ့အိမ်မက်ကထူဆန်းနေတကယ်နှိုးပြီးလာပြောတယ်လို့ခံစားနေရတာရွာထိပ်ကတိတ်ပြတ်ထဲမှာလူ6ယောက်အိတ်နေတယ်အဲ့ဒါဟိုဘက်ရွာကိုဓမြတိုက်ပြီးမောမောပပန်းနဲ့အိတ်ပြောင်းနေတာရွာလူကြီးကိုတော်နှုတ်ပြောပြောပြီးမင်းပတ်ဆိုင်ရမှာတဲ့အိမ်မက်ထဲမှာလာပြောတဲ့အဖိုးကြီးကမျက်နှာစိမ့်ဖိုးကြီးဒီရွာမှာတူနေလာတာဦးဝဲကလေးကပဲဒါပေမဲ့အဲ့ဒီဖိုးကြီးကိုမမြင်ဘူးတိတ်သွားတဲ့ဖိုးကြော်ဦးလည်းမဟုတ်ဘူးငွေကားရုပ်တိတ်သွားတဲ့ဘာကြီးနိုင်ကြီးတင်လည်းမဟုတ်ဘူးတနတ်မှန်တို့တိတ်သွားတဲ့ဘာကြီးတင်ဝင်လည်းမဟုတ်ဘူးအဲ့ရကလည်းလည်းလို့သာအိမ်မက်လို့ပြောရတာအမှန်ကန်ကိုသူ့ကိုအတိအကျပြောသွားတာဘာလို့ဝင်ကောင်းမလဲဒါပေမဲ့လည်းထမရတဲ့ဟုတ်နေဘလို့ဖြစ်မလဲသူများချွေးနေစားကိုမတရားလူရနှိမ့်ဆက်တဲ့ကောင်တွေလူနေရင်အများရွာသူရွာသားတွေပဲဒုက္ခဆင်းရဲဖြစ်ရမှာဒါပေမဲ့စဉ်းစားစရာ
အချင်းမတော်ကြီးအိမ်မက်လားတကယ်လားဝေခွဲလို့မရဘူးဟုတ်တော်ရှိမဟုတ်တော်ရှိသွားကြည့်ရင်ကောင်းမယ်ဟုတ်ခဲ့ရင်ဘာလုပ်ရမလဲအင်းဟုတ်ခဲ့ရင်တော့ဟိုအဖိုးကြီးပြောတယ်လို့ရွာတကြီးကိုသွားနှုတ်ရမယ်ဒါနဲ့ပဲတញိုင်းကုန်းကနေတကောင်ကျော်လင်းချက်အစော်မှာတော့ပုံးချုပ်ခွချုံနဲ့ရွာပြင်တဲဆုပ်ကိုချင်းခတ်လာခဲ့တယ်တော်သေးတယ်အနည်းဝန်းကျင်မှာရှေ့ဘိုချင်းမောင်ပင်ကြီးတွေပေါက်ပြန်ဖို့ရင်းနဲ့ဂိုင်းမြေချိုပေါက်နေကွယ်နေလို့အနည်းလေးရရောဟာလာဟင်းလင်းတဲဆုပ်အတွင်းကိုကြည့်လိုက်တော့ဟာတောက်ကျိုးနေလူချောက်ယောက်ပြာပိုးလို့ပက်လက်အရက်နဲ့တထောင်ထောင်နဲ့အိမ်မောကြနေကြတာခုခလုံးနဲ့ဟောက်တော့ဟောက်နေပြီသူတို့အနည်းမှာတော့တချီလက်တွေ့တယ်တချို့ကတော့ခေါင်းတွေမှာခြောက်လုံးသူတနက်တွေကလည်းထိုးနေတာတယောက်ကဆိုရိုင်းဖေးနှလုံးသူတနက်လာမပြောတတ်ဘူးခက်ရှိရတဲ့နှက်ကိုကျိုးနဲ့လွယ်ပြီးအိတ်နေတာဟုတ်ပြီအိမ်မထဲကအဖိုးကြီးပြောထားတဲ့အတိုင်းမှန်နေပြီအားလုံး6ယောက်လက်နှက်ကိုစီလဲပါတယ်ကို့ရွာသားမဖြစ်နိုင်ဘူးအတာနောက်ရှုပ်ပြန်ခဲ့ပြီးတော့ရွာတွေကိုပြန်ဝင်နေတကြီးဦးငါးပဲကိုနှုတ်ရတယ်တကြီးပြို့တကြီးဟေ့အချိန်မတော်ဘူးလေကွာကျုပ်ပါဗျဘယ်ကကျုပ်လဲခွေးမသားလားကျုပ်ပါဘာကြားကြီးပါမမြန်ထားပါဆန္နာလာပါကြလားဟုတ်တယ်ပြောဟုတ်တယ်မြေမြန်ထတကားဖွင့်ပါဗျာပါကြဘသူတင်လို့လဲခမရောက်ခမဗျာဟာငါရိုးမသားအချိန်မတော့လာဒုက္ခပေးနေတယ်ငါရောက်ခမကြီးတင်လို့နှက်ပြီးရောင်းနေပြီဥစ္စာတကြီးတွားတွားကွာမိုးလေးမှငါအကြောင်းသိမယ်တကြီးထပါဗျာရွာပင်မှာဓမြတွေဓမြတွေဗျာဘာပြောတယ်ပါကြရွာပင်တိတ်ပြတ်ထဲမှာဓမြ6ယောက်လက်နက်ကိုစင်းနဲ့အိပ်ပျော်နေလို့လာပြောတာဗျာအထက်ကတကားဖွင့်တဲ့နဲ့တူမိကွက်အလင်းရောက်မှမြင်ရပြီးတော့တကြီးရောတကြီးကတော့ဒေါ်ချက်ခွေရောနိုးလာတယ်။ဒါနဲ့ပဲဘာကြားကြီးကဖြစ်ပုံဖြစ်ပုံတွေကိုပြပြရော။တိတ်ကြရဲ့လား။တိတ်ကြပါလေဗျ။မင်းပြောတော့လေအိမ်မက်လို့လို့ဆို။မူးကြောင်ယူကြောင်နဲ့မင်းငါကိုအေးပြောင်လုံနေတာလား။ဖျားဆုမိုးချုပ်ပြစ်ပါလေတကြီးဟာ။အိမ်မက်လားတကယ်လားမသိဘူးဗျ။အဲ့ဒီအဖိုးကြီးပြောတဲ့အတိုင်းသွားကြည့်တာ။မတင်ကားစရာလက်နဲ့နဲ့လူစိမ်း6ယောက်ကိုတိတ်ဖြတ်ထဲမှာအိမ်မောချရင်တွေ့ရလို့လားပြောတာ။ကျောင်းနာမြောင်းနာတကြီးလို့ပြကျုပ်တို့တာဝန်ချေပြီကျုပ်ပြန်မယ်အိတ်မယ်ဟေးဟေးကောင်ဆန္နာလားဘာဆန္နာလားလေပြခမားတည်ချင်လို့လားဖော်လွဲပါစေဖဲပါစေဖာကြရငါရိုးမသားနမိတ်မရှိနမမရှိပြကဲငါလိုက်မယ်ဂျာရင်မှုဆယ်မှုတွေနှိုးမှာကွာအဲ့နောက်မှာတော့ရွာတွေကဂျာရင်မှုဆယ်မှုတွေနဲ့ရဲစွမ်းတတိရှိသူတိုင်းသမားကျော်လူစားလူစားရှိသူတွေကိုနှိုးလို့ရွာပင်ကတိတ်ပြက်ရှိရာကိုတိတ်တဆိတ်ဝါမိတော့ချင်းကကြတယ်။ဟင်းဟင်းလင်းမြင်တယ်မှာဝိုင်းမိပြီးတော့ဖះတော့ပါသေးတယ်။အားလုံးအရက်နဲ့တထောင်ထောင်နဲ့အိမ်မောကြနေတာ။အဲ့နောက်မှာတော့ခတ်တူတူပြောလိုက်ရောယောက်ျားကောင်းဆက်ရောက်ဓာတ်ကိုစီကျိုးကိုစီနဲ့အိတ်နေတဲ့ဓမြ6ယောက်ပေါ်ကိုခုံအောင်လိုက်တာ။ကြာမပြေးနဲ့ကွာချုပ်ထားစမ်း။ဟိုအသိပါပြီကွာကဲကွာခုံအောင်ဖန်ချိန်မှာဓမြ6ယောက်နိုးလာပြီးတော့ပြန်ခုခံပါရောတိတ်ရက်ပေါ်မှာဟုံးနိုင်ကျဲပြီးတဲထောက်တွေရိုင်လဲကုန်တယ်မလှုံနဲ့မပြေးနဲ့တော့မင်းတို့ကငါတို့ဝိုင်းထားပြီတကြီးကနှလုံးပြူတနနဲ့နှစ်ချမိုးပေါ်ကိုထောင်ပြလိုက်တော့ဝိုင်းထားတဲ့လူအုပ်လေးရှေ့နောက်ဝဲရညာထမ်းပြလိုက်တယ်ရေကင်းဖွဲ့ပါဝိုင်းထားပြီးမှတ်ပြီးတော့ဓမြတွေငြိမ်သွားရအဲ့ဒီ6ယောက်စလုံးကိုလက်ပြန်ချိုတုတ်ပြီးတော့လက်နှက်တွေတင်လိုက်ပါပြီးတော့တိုက်ရပါပစ္စည်းတွေပါတင်လာခဲ့ပြီးဖန်ခဲ့ကြတယ်အကုံလုံးကိုထိတ်တုံးခတ်ပြီးစစ်ပြီးတော့နံမကြီးတမ၃တောင်းပြန်ရွှေလက်ဝါတို့ဖွဲ့ဖြစ်နေရောရွှေလက်ဝါဗျာမင်းတို့ဘယ်ရွာကိုတိုက်ခဲ့တာလဲမကြီးကိုဘယ်ရွာကိုပါဘသူအိမ်လဲတထည့်ဦးချစ်ကောင်အိမ်ပါတိုက်ရပါဒါအကုံမေးလားဟုတ်ပါတယ်နောက်ထပ်ဘသူပါသေးလဲမှန်မှန်ပြောနော်ကျွန်တော်တို့၆ယောက်ထဲပါပဲခီးပန်းလုံးတို့ခဏနိုင်နဲ့အိပ်ပျော်သွားတာဟုတ်လို့လားငါတို့ရွာကိုတိုက်မလို့မဟုတ်လားမဟုတ်ပါဘူးတကြီးပင်မလို့ခဏနိုင်နေအိမ်မောကြသွားတာပါရွှေရောငွေရောမနေဘူးကွာလွယ်အိတ်နဲ့နှလုံးပြည့်ပဲမူလလင်ရောမြို့ရဲစကန်ကရဲမှုနဲ့နဲ့ထိုင်ရောက်လာကြတယ်နံမကြီးတမြခိုင်းမူတကြီးဦးငါးပင်နဲ့ရွာသူရွာသားတွေကအရှင်လက်ရတတ်တေကံပစ္စည်းလက်နဲ့အဆုံနဲ့ဖမ်းပေးလို့စကန်မှုနဲ့တို့ရဲ့အုပ်တွေရောဝမ်းတာအံရောချစ်ကျူးလို့မဆုံးဘူးစားတွေ့စားတည်တာဘသူတို့တကြီးမင်းဟောဒီကစတန်နာတကြီးခမားနော်ကျုပ်ကိုအဲဟောဒီကကောင်ဘာကြာကြီးစားတွေ့တာပါကိုဘာကြာကြီးဗျားဘိုကြီးဘလို့စားတွေ့ရတာလဲပြောပါဦးဒါနဲ့ပဲဘာကြာကြီးက
တညိုင်းကုန်းအုပ်ကဘောမိုးပြီးအိပ်ပျော်နေတော့အသက်60ဝန်းကျင်ကပစိုးအဖြူနက်ကွက်အင်ကြီးဖြူလက်ရှိခေါင်းပေါင်းထုတ်ကောင်းတဲ့အဖိုးတို့လာနှုတ်ပြောဆိုတာပုံကိုပြောပြတော့သူတို့အံ့ဩနေကြတယ်အိမ်မက်လာကိုပါကြကြီးမပြောတတ်ဘူးပိုးကြီးအိမ်မက်လိုလိုတကယ်လိုလိုပဲဝှဒဝါတာပဲအဖိုးကြီးနာမည်ကရောမေးတယ်ဗျမပြောဘူးဒီရောသားတွေကပဲလားမဟုတ်ဘူးဗျမမြင်ဘူးဘူးသူ့ကိုတွေ့မှတ်မိလားမှတ်မိပါတယ်ပိုးကြီးကျေးဇူးပါပဲကိုပါကြကြီးဒီလိုနာမည်ကျော်တမယောက်ဖွဲ့ကိုတက်ရပါလက်နှက်တွေနဲ့ရောလက်ရဖမ်းမိတဲ့တကြီးတို့အပါဝင်သူရွေးကောင်းတွေကိုကွန်ပျူတာတွေခန္ဓာနဲ့ချိမဲ့နိုင်အောင်လို့ကျွန်တော်တို့တာဝန်ယူဆောင်ရွက်သွားပါမယ်။ကဲတရားခံ6ယောက်ကိုတော့ကျွန်တော်တို့ခေါ်သွားမယ်။ဓမ္မတိုက်ခင်ရတဲ့ယောက်ကိုလည်းသွားပြီးစုံစမ်းစစ်ဆေးရအောင်မလို့သွားကြအောင်မယ်။ဒါနဲ့ပဲဓမ္မတရားခံတွေကိုလက်ထိတ်ကိုစီခတ်ပြီးတော့ယွာပင်ရောက်လိုက်ပို့ကြတယ်။ယွာပင်ရောက်တော့ဆင့်ထားတဲ့လှဲတွေပေါ်ရောက်လို့လှဲနဲ့ခီးဆက်သွားကြရ။တကြီးနဲ့ယောက်သားလေးကလည်းပြောနေတာ။တကြီးဘာတုံးကဆန်ရ။ကျွတ်တို့အလုံးကိုကုန်ပြုတ်မယ်ဆိုပဲဗျာကောင်းတာပေါ့ကွာငါတို့ကဓမြတွေဖမ်းပေးတာကိုတကြီးတော့နာမည်ပို့ကြည့်ပြီဒီတခါတော့နှလုံးပြူတနတ်မကဘူးအမြောက်ပါစူးချရမလားမသိဘူးနော်ဟာကြော်ပြူခွေးမသာရွာတကြီးကိုအမြောက်စူးချမလားကွာငါတို့စုပွေးဝဲကပြန်လာလို့ရွာကဝင်ရင်တကြီးကတော့ရဲ့ပန်းကုန်းအစွတ်ခံမလားရွာထဲကကိုနောင်ကန်ရဲ့ပန်းကုန်းအစွတ်ခံမလားဟဲ့ဟာကွာမင်းတို့ကလည်းမုန်းစီကျော်ကဘယ်နာနေမှမသိသေးဘူးဟာတကြီးပဲကွာအေးလောက်ပေါအောင်ရွှေတင်မင်းတို့ကွာလူကြီးကိုနားရှက်စရာကောင်းလိုက်တာအဲ့လိုသာလောက်ခဲ့ရင်တကြီးကတော့ကတကြီးကိုစမ်းဖတ်မောင်းတဲ့ကိုထဲ့ထောင်းပါတို့တကြီးပုတ်ဖွေးထွားတာပေါ့ကွာဟုတ်တယ်မဟုတ်လားဒီလိုနဲ့ပဲရောလဲညောင်မကြီးအောက်ရောက်လို့ခတ္တာနားနေတော့ဆန္နလာပါကြီးရဲ့အုပ်တန်းကိုကြားလိုက်ရတယ်တကြီးဟာဟာဆန္နလာအေးဘာကြားဘာဖြစ်တယ်ပြန်လာတော့တောက်ကျိုးနေကွာအလန့်တကြားနဲ့ဆန္နလာမွေးကပ်ပြီနဲ့တို့လေတကြီးတကြီးတကြီးဟဲ့ကောင်ပါကြဘာတော့ကွာတွေ့ပြီဗျတွေ့ပြီမင်းနှမလေးကိုတွေ့တာလားကျုံနှမလေးမဟုတ်ဘူးဗျကျုပ်ကညတော့ကတိုင်းတိုင်းမှာလာနှုတ်ပြီးပြောသွားတယ်အဖိုးကြီးကိုတွေ့လို့ဗျတွေ့လို့ဟေးဟုတ်လားဟန်ကြပြီကွာဒါဆိုအဓိကမျက်မြင်တက်တဲ့တရင်ပေးရယူပါကွာဘယ်မလဲပါကြဟမ်မင်းပထွေးဟောကိုအဖိုးကြီးဗျဟေးဘာဟာပါကြဒါနောက်ဆက်မဟုတ်ဘူးနော်အားလုံးအံ့ဩကုန်ကြတယ်အံ့ဩမှာပေါ့ဗျဖာကြကြီးလက်ညှိုးထုတ်ပြတဲ့အဖိုးကြီးကဘသူမှတ်လို့လဲ။ညောင်ပေါ်မှာကပ်ရိုက်ထားတဲ့သူ့မိုးနှက်စင်ပေါ်ကယူကစုံနဲ့ရုပ်ထုတ်ကြည့်။ဖာကြ။ဗျာ။မင်းငါ့ကိုပျောက်ချောနောက်တောက်တွေလုံနေရလား။ဘာလဲ။မင်းစုတော်ငွေနဲ့လွဲကျင်လို့လား။ဖျားစုမိုးချုပ်ပြရတဲ့တကြီးဟာကျုပ်မညာတိုင်းမလိမ်တိုင်းမနောက်ပြောင်မဟုတ်ဗျာ။ကျုပ်ကညတော့ကဓမ္မချရောက်တဲ့ပြက်မှာအိတ်နေတယ်။တကြီးကိုတော့ပြောပြီးဖမ်းလို့လာပြောတာအဲ့ဒီအဖိုးကြီးပဲ။မျက်နှာရောပစိုးအကွက်ကြရောအင်းကြီးဖြူလက်ရှင်နဲ့ခေါင်းပေါင်ရောတထရလေးပဲဗျတောင်မွေးကလည်းပါသေးတာဟေးပုံတော်မြတ်စွာဘုရားကြာတာမူကြဟုတ်ရဲ့လားဆန္ဒလိုက်ရဟမ်တရုတ်ထုကမင်းကိုဘလို့ပြောမှာတော့ကွာဘာကြသူ့လို့ကြုတ်ပြောရတာကသူ့နဲ့ချွတ်ဆွတူနေလို့ပဲတခြားလူတူစဉ်းစားပါအောင်ဘာကြရဒီရုတ်ထုမျက်နှာနဲ့အဖိုးကြီးပဲဗျငါဘလို့ပြောရမလဲဘာကြရတရားသူကြီးရှေ့မှာဒီလိုပြောရင်ငါကိုအုံနှောက်မမှန်နဲ့တကြီးလို့ပြောပြီးတော့ရာထူးနဲ့အာနာကိုရုပ်သိမ်းလိုက်မှာပေါ့ကွာမအီရူရဟမ်ဒါဆိုလည်းမတက်နိုင်ဘူးဗျာယုံကြည်ယုံမယုံကြည်နေကျုပ်ကျင်းတူးစရာရှိတယ်သွားပြီဗျို့ဘာကြလဲဗျာနတ်ကတော်တော်ဖွာရှင်ကောင်းမှုနဲ့ရရွှရွာရွာတာမကဟိုရွာဒီရွာပါဟိုဟိုကြော်ပါလေရောကျွဲ့ကြီးကုန်းရွာညောင်မင်းကရုပ်ကစိုးနဲ့ရုပ်ကြီးကမကြီးကိုပင်ရွာကိုတိုက်တဲ့ဓမ္မ6ယောက်ကိုလက်ရဖမ်းမိအောင်ကိုညီသေးဆိုတဲ့တရင်ဟိုတယောက်ကနေလူတရားနာပေါက်တယ်နက်ကတော့တော့ဖွာရှင်ကနေစန္နလာဘာသာကြီးကိုမေးကြတယ်ဘာသာကြီးကလည်းဟုတ်တယ်လို့ပြောတယ်မူလတုန်းကချောင်းအုပ်ပဲယူယူတတလေးစားတာကိုကွယ်ပူဇော်ပြီးတော့ဒါနပြုခဲ့တယ်ဘယ်ရွာသားမှမသိတယ်လို့ဘယ်စားတိမှန်မသိတဲ့ရေမျောကတဲ့ရုပ်ကစိုးဘိုးဘိုးကြီးကအခုတော့ကြောကြီးကုန်းတရွာလုံးသာမကဓမြတိုက်ခင်ရတဲ့မကြီးကိုပင်ရွာကတတိဦးချစ်ကောင်ရောသူတို့အမျိုးတွေရောပန်းရည်ချမ်းစိမီအမွှေးနဲ့တာတတိဝလာနေကိုနေရောညပါလာရကုတို့ပြကြတယ်နေချင်းညချင်းနတ်နန်းနဲ့ကိုဖြစ်သွားတာလွတ်လပ်ရေးခေဦးတင်း90ကိုအတိုက်ခံရကပြင်ရတဲ့တတိဦးချစ်ကောင်ရဲ့ကောင်းမှုပဲကျော်ကြီးကုံရွာကနတ်ကတော်တော်ဖွားရှင်လဲရုပ်ကစိုးနှစ်ကုံထင်းရတို့ရသွားတယ်မူလကုတို့ရှင်ချောင်းဦးကလည်းမူလတိုင်ကအမိခံပဲအများကတော့ရုပ်ကစိုးကြီးကိုယူတည်လေးသာအလေးထားချိန်မှာတော့ကိုယ့်ရုပ်ခាយမဖွင့်မရလုံနေတာကခေါင်းကြီးနဲ့ငထိအခုလဲ
ဖုံးစိမ်မှာမူးပြီးရှင်းနေပြီ။မင်းစဉ်းစားကောင်းကြီး။ဓမြ6ယောက်ကိုမိတာရုပ်ကစိုးအဖိုးကြီးရုပ်ထုချောင်းတို့ပြောတာအတိတ်ပဲရှိရလား။ဟဲ့။ဒီဒီလိုသာခွေးစကားမြောက်ယုံရင်ကြားရင်ကြားသိလိမ့်မယ်။ဒါဆန္ဒလာရဲ့ချောင်းရဲ့နှက်ကတော့အိုနာမကြီးရဲ့ပေါ့ပြီးတော့စားပေါက်ထွင်တာပဲနေမှာ။အခုရွာမှာလူရှုပ်ပြီးနေပြီ။ကြားရင်ငါတို့ရွာသူတွေပါ။အေးတခြားရွာသားနောက်ကိုပါသွားတော့မယ်။ဒါဆိုမင်းဘလို့အေးလှုပ်ရှင်လဲကွာဟန်ငထိန်။ဒီမှာမင်းနဲ့ငါရုပ်ကစိုးရုပ်ထုကိုသူ့မျောလာတဲ့ချောင်းတိုင်းရေတက်မှပြန်မိုးလိုက်ရင်မူလနေရာရက်ကိုပြန်ရောက်သွားနိုင်တယ်။ဒီလိုလှုပ်လိုက်ရင်ဟိုအချောင်းသမား၃ယောက်လဲစာခွင့်ပိတ်ငါတို့ရွာသူတွေလဲငါတို့ဘာသာစိတ်ချိုက်ပို့လို့ပန်းလို့ရပြီ။ဟုတ်တယ်ကွာကွတ်တယ်။ဘယ်နည်းလုံးလဲပြောဒီနေ့ညကွာ။စိတ်လိုက်စမ်းမှာကွာမင်းတို့ရုပ်ကစိုးကြီးဘလောက်ဖုံးလို့ရှိတယ်ဆိုတာသိရမယ်ဒီလိုနဲ့ပဲည9နာရီလောက်လေရောက်တော့ရွာကလူပိနှစ်ဦးကအရက်ပလင်းခါကြထုတ်ပြီးတော့လာရောင်ကိုအဖို့ပြုလို့ရုပ်ကစိုးနှစ်ခုရှိရကိုခြေလမ်းကျဲကြီးနဲ့လာကြတယ်ဒီပတ်ဝန်းကျင်မှာညဘက်ရောက်ရင်လူတို့မရှိဘူးခွေးဟောင်းတန်းခွေးဦးတန်းပဲကြားရတာသူတို့နှစ်ဦးအရက်ပလင်းကိုတန်ကုန်စီမော့ပြီးတဲ့နောက်ရုပ်ကစိုးရုပ်ထုကိုခါထောက်ကြည့်ပြီးပြောလိုက်တယ်ရုပ်ကစိုးဆိုတာခမရလားဟာဟာဟာဖေရွာသားလေဖေရက်သားတော်ဗျာအမီရင်းကရောရုပ်ကစိုးရဟမ်မောင်ပိန်လားနှောင်ချိန်လားပြောလေဟဲ့အသက်16နှစ်လောက်တော့ရှိရောပေါ့ငထင်ရဟမ်ကဲရုပ်ကစိုးကြီးကိုလီကူမလုံးမနေနဲ့ဗျာသူ့ဟာသူဖြစ်လာတဲ့ခြေနေကိုဖမ်းပြီးတော့ရုပ်ကစိုးကြီးရောနှက်ကတော်ကြီးတို့ရောဟိုဆန္နာလာကောင်ရောထင်ပေါ်ကျော်ကြလှုပ်ရှားရိုက်စားလုံးမနေနဲ့တော့ဗျာအားလုံးနေဝင်ကြရောက်ပြီကဲအားလုံးရဲ့မူလစာတီးကိုလေဟုံစီးလို့ရွှေကြုံခီးနဲ့ပြန်ရအောင်အသာချီကြွတော်မူတော့ဗျာအမှတ်မရှိလမ်းမရှိကီလီဘောရာရုပ်ကစိုးကြီးဗျာဟဲ့အဲ့နောက်မှာတော့ရုပ်ကစိုးရုပ်ထုကခေါင်းပေါ်အင်ကြီးပစိုးလေးဆွဲချွတ်ပြီးဆုပ်ဖြဲပြီးလွှင့်ပစ်ကြတယ်အဲ့နောက်မှာတော့ရုပ်ကစိုးရုပ်ထုကိုမကြတယ်အလိုဘာတော့ကငထိန်မလို့မရဘူးကွာခေါင်းကြီးမင်းကလည်းကွာချာပါကွာဖေးစမ်းဟမ်ဟဲ့ဖေးနေလေကွာကြွရလားကောင်းကြီးကဲကွာကဲကွာဟာမလို့မရဘူးကွာမကြွပါလားခြေထောက်မှာတံမိုးဆွဲထားလို့လားနှဲ့ချိုးကွာအင်းငထိန်ဘာကောင်းကြီးလဲဟမ်လူကြီးတန်ကြတယ်ကွာဒီနားမှာလူရှိနေလားမသိဘူးဟမ်ဟုတ်တယ်ဟုတ်တယ်ငထိန်ခဏနေအောင်ကွာငါသွားကြည့်လိုက်အောင်မယ်ကောင်းကြီးတယောက်အုတ်ခဲတစ်လုံးကပ်ပြီးမောင်လေးကအတန်လာရကိုဝင်သွားတော့မှာပဲဖုံးဆိုတဲ့တန်နဲ့တူအာမလေးပြဟာတိတ်ပါပြီဗျကောင်းကြီးအော်တန်နဲ့တူကျောကောပြီးလဲချသွားတယ်။ဒါနဲ့ပဲငထိန်ကဘာဖြစ်လို့လဲသိချင်လို့ခေါင်းကြီးရှိရကိုသွား။ခေါင်းကြီးခေါင်းကြီးဟဲ့ကောင်ဘာဖြစ်လို့လဲ။ငါကျောကုန်းကိုနောက်ကနေရက်ရက်ဖောင်းဆိုရတဲ့တန်တူအမလီအသေးပါဗျ။ငထိန်ကျောကုန်းကိုလည်းနှစ်ချက်ဆင့်အရိုက်ခံရပြီးတော့ငထိန်ခေါင်းကြီးရဲ့ကိုပေါ်မှောက်ကြက်လဲလို့လန့်ပြီးတလိလက်သွားတယ်။ဒါနဲ့ပဲမိုးလင်းလို့ရွာသူရွာသားတွေလုပ်ငန်းကင်သွားမြို့သွားတို့လှုပ်တော့ပျက်စီးရုပ်ရွေးနေတယ်ရုပ်ကစိုးရုပ်ထုနဲ့မှောက်ကုံကြီးတရေလင်းနေတဲ့သူတို့နှစ်ဦးကိုမြင်တော့မထိန်ကောင်းကြီးဟဲ့ကောင်မထိန်နဲ့ကောင်းကြီးအာမရှိပါနဲ့ဗျနောက်မလို့တော့ပါဘူးဟဲ့ကောင်တွေအမေကြောက်ပါပြီဗျမရှိပါနဲ့ဒါနဲ့ပဲနှက်ကတော်အမေဖွားရှင်တို့ရောရွာတကြီးတွေရောရောက်လာပြီးမေးမြန်းမှာသူတို့နှစ်ဦးကသူတို့ညတော်ကကျွလွန်ခဲ့တဲ့ဖြစ်ကိုပြောပြတယ်အားလုံးကြားရချက်ကိုလမ်းဖြန်ခေါင်းနဲ့ပန်းကြည့်ပြီးတော့စိတ်သိမ်းမွှန်းကြီးလို့ထားကုန်တယ်နှစ်ယောက်စလုံးရဲ့ကြောကုန်းမှာလဲဝါရနဲ့ချက်စီရဲပြီးမဲနေတယ်။မင်းတို့ကဘာသူရိုက်တာလဲ။မသိဘူးဗျ။အမောင်လေးကနေရိုက်ချလိုက်တာ။လူလား။တရေတစီလားမေးတော့မသိဘူးဗျ။ညီးတန်ကြားရတယ်။ဒီနောက်ဆိုတက်တဲ့နဲ့တဲလုံစားကရှိနေပြီဗျ။ရုပ်စိုးကြီးရဲ့ပစိုးအင်ကြီးခေါင်းပေါင်းတွေကိုဆွဲချွတ်ဆုပ်ပြလွှင့်ပြတာသူတို့လေ။အဲ့တော့သဘောပေါက်ကြပြီ။ဟုတ်တော့ရှိမဟုတ်တော့ရှိတွေးစားကြတယ်။ရုပ်ကစိုးကြီးများဆုံးမရောက်သလားရုပ်ကစိုးကြီးကခွင့်လွှတ်လို့မလို့ရင်တော့မှသူတို့ပြည်သားတွေကသူတို့ကိုပညာပေးရောသလားနောက်ဆုံးမှာတော့ကိုချောင်းဦးတို့ကပဲရုပ်ကစိုးအဖို့ကိုကတော်ဝဲပြင်ပစိုးအင်ကြီးဝက်လက်အစ်စ်လဲပြီးတော့အမွှေးနဲ့တားတွေပတ်ဖြန်းလို့လူမိုင်းနှစ်ယောက်ကိုစားသူတို့ပါပါဝင်လို့ရောပြီးတောင်းမှလိုက်တယ်ထူစားလိုက်တာအဲ့လိုပွဲပြင်လို့တောင်းမှကတော့ပြီးမှာပဲဟိုနှကောင်ကြောက်အောင်ပြီးတော့အသက်ရှိရခတ်နေတဲ့ဝေဒနာချက်ချင်းတက်တာသွားတယ်။နောက်ကိုငထိန်နဲ့ခေါင်းကြီးတာမကခက်ဆော်ဆော်ခက်ကြဲကြဲလူတွေဘသူမှရုပ်ကစိုးနှစ်ကုံကို
မခန့်လေစားမထိမမြင်မလုပ်ရရတော့ဘူးရွာဝင်ရွာထွက်နင်းနင်းညံ့ညံ့လေးလေးစားစားကာရဝအပြုစုတောင်းမြတ်တာပို့တာပြီးမှသွားကြလာကြတယ်အဲ့ဒီချိန်ကစားပြီးကျွဲကြီးကုန်းရွာမှာအတူတချောင်းမပြတ်ဘူးကြက်တကောင်အခုမခံရဘူးကျွဲနောက်ပြောက်တွေကိုရှာမရရင်အဖိုးရုပ်ကစိုးကြီးနန်းနန်းမှာသွားပြောလိုက်မကြဘူးပြောင်းနေတဲ့ကျွဲအင်းကိုပြန်ရောက်လာတယ်ဒါကြောင့်တရွာလုံးကရုပ်ကစိုးအဖိုးကိုဖျားတရားတန်ကပြီးရင်အားကိုအားထားပြုကြပါရယ်တနေ့လဲကြရောအကြီးကြီးပြဿနာတက်ရောဖြစ်ပုံကတော့ဖိုးဘတော့ချောင်းဆိုတဲ့ရွာကလူအုပ်တအုပ်ရောက်လာတယ်သူတို့ကပထမအုပ်ဆုံးနတ်ကတော်တော်ဖွားရှင်နဲ့စကားများတာသူတို့ထဲကဘလကောင်ကောင်နှစ်ဖွဲ့ဝေးကောက်ကနဲ့လူမိုက်ပုံပေါက်နေတဲ့သူကပြောတယ်အမေကြီးကနှက်ကုန်းထိုင်လာဟုတ်ပါတယ်ဒီရုပ်ကစိုးရုပ်ထုကိုဘယ်တုန်းကရတာလဲတရင်ကျော်လာရေးကြည့်ပြီးတော့ရောက်လာတာပဲကွဘယ်လိုရောက်လာတာလဲဒါနဲ့ပဲတော်ဖွားရှင်ကမောင်ချောင်းဒီရုပ်ထုရခဲ့တဲ့ပုံကိုပြောပြတယ်ဒီမှာမေကြီးပြောပါပြောကြပါအဲ့ဒီရုပ်ကစိုးရုပ်ထုကကျွန်တော်တို့ဘတော်ချောင်းရွာကနတ်ရုပ်ထုပဲဗျဟုတ်လားလေကြီးမိုးကြီးကြပြီးတော့တစ်ပင်ကျူရကနေနတ်စင်မှာလေးနဲ့လွှတ်ပြီးရုပ်ကစိုးရုပ်ထုကရေနဲ့မျောပြီးတော့ဒီရွာမှာတောင့်တင်းနေတာအခုကျုပ်တို့ရုပ်ထုကိုကျုပ်တို့ပြန်လိုချင်တယ်အလိုမဖြစ်နိုင်တော့တာကွဘာလို့မဖြစ်ရမှာလဲဗျကျုပ်တို့ရွာကမူလပိုင်ရှင်းလေဗျခင်ဗျားတို့ကောက်ရတဲ့ပစ္စည်းပိုင်ရှင်ဖော်ရင်ပြန်ပေးရမှာမဟုတ်ဘူးလားပေးရမယ်မပေးနိုင်ဘူးကျုပ်တို့ကတော့ဖြုတ်ယူမှာပဲဟေးဖြုတ်ရရင်ဖြုတ်ကြည့်ကြံနောက်ဆုံးမှာတော့ကျွေးကြီးကုန်းရွာသားတွေနဲ့အဲ့တဲ့ဘရောက်ချောင်းရွာသားတို့ဒုတိယဓာတ်ပြက်ချမရိုက်မယ်ခုတ်မယ်ဖြစ်ရောရွာသားကြီးဦးငါပေးဝင်ပါရပြီမောင်ရင်တို့ဘရောက်ချောင်းရွာကရုပ်ကစိုးရုပ်ထုဆိုတာအမှန်မလားအခုပါလာတဲ့လူအလုံးကိုမေးကြည့်ပါတကြီးဟုတ်ပါတယ်ကျုပ်တို့ရွာကနတ်ရုပ်ထုပါဟုတ်တယ်ပြုတ်ဒါဆိုမေးမယ်မင်းတို့ရွာကရုပ်ကစိုးရုပ်ထုကိုငါတို့ရွာသားတွေကအာရမလာယူသလားမယူပါဘူးလာခိုးတာလားမခိုးပါဘူးပတ်စံနဲ့ဝယ်ယူခဲ့သလားမဝယ်ခဲ့ပါဘူးလေတရေကြီးလို့ရွေးစင်ပြောပါပြီငါတို့ရွာကိုမခေါ်မပစ်မယ်ရောက်လာတာငါတို့တို့ရာဇဝင်ထဲမှာတကောင်းရက်ကနေအီယော်ရီမြစ်ထဲကိုမျောပါလာတဲ့ဗဘဲမောင်တင့်နဲ့မောင်နှမတို့အသက်ခံရရကနေသကောဝဘင်ကြီးကိုနှစ်ဖန်းစားတယ်ဆိုပြီးတော့တကောင်မင်းကရေထဲကိုခုတ်ပြီးတော့မျောပြစ်တယ်။အဲ့ဒီစကားဝါပင်ပကံညာအောင်စကံကိုရောက်လာတော့တိလက်ကြောင့်မင်းကိုအိမ်မက်ပေလို့ပုတ်ပွားတောင်မှာနတ်မောင်နှမရုတ်ထုထုပြီးတော့နေရာထိုင်ခင်ရခဲ့တယ်။ကျေးဇူးတည်တတ်တဲ့နတ်မောင်နှမကလည်းမင်းကြီးနဲ့တကွကိုးကွယ်ပါတာသူအလုံးကိုကုညီဆောင်ရှောက်ခဲ့တယ်။အဲ့လိုတရင်ကောင်းကိုကြတော့တကောင်မင်းရောသူတို့မျိုးသူမျိုးသားတွေရောဒါငါတို့ပစ္စည်းရဲ့လို့လာတောင်းခဲ့သလား။အားလုံးနှိမ့်စိတ်နေကြတယ်ပြောလေကျွတ်တို့ကတကောင်းပရင်လို့နှိမ့်ထုတ်နှိမ့်ပြတာမဟုတ်ဘူးဗျဟုတ်တယ်ငါတို့ဘက်ကပြောရရင်မင်းတို့ရုပ်ကစိုးနဲ့ရုပ်ထုကြီးကလည်းမင်းတို့အရှက်မှမပြောပိုင်လို့ငါတို့ရွာမှာလာနေတယ်ငါတို့ကကောင်းမွန်စွာနေရာထိုင်ခင်းပေးပြီးတော့ပန်းရည်ကြံတက်သီးတွေနဲ့ကုသိုလ်ဒါနပြုခဲ့လို့ဒီရွာမှာပြောနေပါပြီလို့ပြောရင်ဘယ်နဲ့လဲကျွတ်တို့လုံးဝလက်မခံဘူးဗျပြန်ယူရမှာပဲပန်းရှင်အစ်စ်ကပေါ်နေရွေးဗျကဲဒါဆိုရင်တော့ငါတို့လေနတ်ရုပ်ထုတစ်ခုလို့အဆုတ်ဆုံးမခတ်နိုင်ဘူးဒီရုပ်ထုတစ်ခုကိုမဟုတ်ပြုတ်ပြီးတော့ရွာကြီးနေရရံမီးရံစားမပွားချင်ဘူးမဖြစ်ချင်ဘူးမင်းတို့ကလည်းမင်းတို့ရုပ်ထုအစ်စ်ပါလို့ပြောမှတော့ကဲမင်းတို့ရုပ်ထုကိုမင်းတို့ပြန်ပင့်ခေါ်တော့ကွာဒါဆုံးဖြတ်ချက်ပဲဝေးဒါမှတကြီးကွာငါတို့ရုပ်ထုကိုငါတို့ရွာကိုပြန်ပြီးခေါ်ပင့်ညမယ်ဘရောက်ချောင်းရောက်တာလေသူတို့ရုပ်ကစိုးရုပ်ကိုပြန်ရမှာမလို့အရန်ကိုပျော်ရွှင်နေချိန်မှာတော့ကျွေးကြီးကုန်းရွာသားတွေကတော့စိတ်မကောင်းကြပဲနဲ့တောက်ခေါက်နေကြတယ်။ဒါပေမဲ့လေကျွာတကြီးကိုယ်တိုင်ဆုံးဖြတ်တဲ့ကိစ္စမလို့လက်လျှော့လိုက်ကြတယ်။ချောင်းရောနတ်ကတော်အမေရှင်ရောမျက်ရည်တွေစုံနေပြီ။ဒီမှာပဲသူတို့ဘတော်ချောင်းရွာတွေကခေါင်းဆောင်လို့သူနှက်ခမ်းဝက်ကကလူမိုက်ပုံပေါက်နေတဲ့သူဖွဲကရုပ်ကစိုးရုပ်ထုရှိမှရက်ပြီးတော့အဖိုးကျွန်တော်တို့ဘတော်ချောင်းရွာကအဖိုးရဲ့မူလစာတိပါရေပြီးလေပြီးကြောင်းအဖိုးပြောက်သွားတာအခုမှစုံလန်းသိရှိလို့ပြန်လာခေါ်ပြီးပြင်ပါတယ်မူလစာတိရောကိုပြန်လိုက်ခဲ့ပါဖို့အဲ့လိုပြောပြီးတော့ရုပ်ကစုံရုပ်ထုကိုဝိုင်းမာရောဝေါ်ဖရူးဆိုပြီးတော့ဟာဘာသာနှုံးကွာဘာသာကြီးလဲဟမ်လေလေးပြလေးစင်နာမောင်ဟေးအမိုက်တွေလွင်လာပြီဖုံးတွေလွင်လာပြီဝင်နေကြဝင်နေကြဟောလေးပြီးနဲ့တူဖုံးတွေအမိုက်တွေတည့်ရွက်တိုက်ခိုင်းတွေလှုပ်ခတ်ကြိုးကြလို့အလုံးဝတ်တဝဲပြည်သူပြည်နေတယ်တော်သေးတယ်လစ်စင်နာမောင်ကအသေးစားလေးမို့လို့ပဲ
လေးလေးညင်သွားရောပတော်ချောင်းရွာခေါင်းဆောင်ကရုပ်ကစိုးရုပ်ထုကိုအမှားမှာပဲဟောဟဲ့ခါချင်းနေကွာဟာပတ်တန်နေရောဗျအာကြိုက်တယ်ကွာကြိုက်တယ်ညောင်မင်းအောက်ကနေပတော်ချောင်းရွာသားအုပ်ပေါ်ကိုအပေါ်ညောင်မင်းခိုင်းကခါချင်းထုတ်တယ်ရောပတ်တန်ကောင်းတွေရောပြုတ်ကြပြီးဝိုင်းကြိုက်တာပတော်ချောင်းရွာသားတွေအော်ဟိကုတ်ဖဲ့ပွင့်ရင်လည်းလုံးလုံးနေရရှာတယ်ကျွဲကြီးကုန်းရွာသားနဲ့ရွာသူရွာသားတွေကတော့ညောင်မင်းရဲ့အရေးအပြင်မှာရှိနေကြလို့အကြိုက်မခံရဘူးကိုလိုဖဲ့လို့ရောင်းကိုင်းနေကြပြီတချို့မျက်စိတပိတ်နှက်ခေါင်းကြီးတွေရောင်းကိုင်းဘူသီးတွေထနေပြီနှက်ခမ်းတွေထုပိန်သီးပြီးတော့ဟာလို့မရဖြစ်နေကြပြီဒီမှာလည်းမဲဆွဲကြည့်လာတဲ့နှက်ခမ်းမွေးနဲ့ရွာသားတချို့ကတော့ရုပ်ကစရုပ်ထုကိုမရတယ်မလို့မရဘူးအံ့ဩနေကြတယ်ဒါနဲ့ပဲနှဲ့ချိုးတယ်အချိန်မှာဝီဝီရှိရှိဆိုတဲ့အတန်တွေထွက်လာတယ်ဟာဘာလဲကွာဟာအမလီမွေးဟောက်ကြီးဗျပြားတွေပြားတွေဝိုင်းတုတ်ပြီကွာပြေးပြေးဟာမွေးဟောက်ကြီးလိုက်လာပြီကိုကန်ရစာပြေးလေဗျာရုပ်ထုကိုထားခဲ့ကွာမချိုင်းပြက်တာလားလို့ပြေးကွာအကောင်ပေါင်းတောင်းနေချင်နေတဲ့ပြာဟုတ်ကဖေကားနေဘလို့ရောက်နေမှမသိဘူးရုပ်ထုမှယူမဲ့ပတော်ချောင်းရော်သားတွေကိုအုပ်စုဖွဲ့ပြီးလိုက်တုတ်တာဒါအပြင်ရုပ်ကစိုးရုပ်ထုအနောက်ကျောဘက်တစ်ကောင်းတွေကနေလက်မောင်းလုံးမကကြီးမရှိလျာနဲ့မောင်းနေမွေးဟောက်ကြီးနှစ်ကောင်အဖုံမှထွက်လာပြီးလိုက်ပေါက်တာဒင်းတို့လေအမလီအဘလီအမေကြီးကြောက်ပါပြီဗျာအော်ရင်နဲ့ပြေးလိုက်တာတချို့ဆိုခါးကပစိုးပါကြွကြံခဲ့တယ်ထူဆန်းလိုက်တာဒင်းတို့ရွာပြင်ကိုရောက်သွားမှပြောက်ကြီးကဟိုးညောင်မင်းအဖျားကိုပြန်လာတယ်လို့ကြေးလီမမြဗပင်းရှိတဲ့မွေဟောက်ကြီးနှစ်ကောင်ကလည်းဗပင်းတပြင်းပြင်းနဲ့ရွာစည်းရွားကနေဒင်းတို့ကိုရက်ကြည့်နေတာကိုအံ့ဖွယ်တရွာလုံးမြင်ရတယ်ပထောက်ချောင်းရောက်တာတွေကလည်းကွင်းပြင်မှာမောပြီးလဲသူကလည်းဆုတ်သူကဆုတ်ဟိုက်သူဟိုက်နေပဲမွေနှစ်ကောင်ကိုကြည့်ပြီးတော့လန့်သူကလန့်နေတယ်အတန်ကြာမှစိတ်ချရတယ်လို့ယူဆလို့လားမသိဘူးမွေဟောက်ကြီးလင်မယားနဲ့တူတဲ့ညောင်မင်းတစ်ခေါင်းနဲ့ကိုပြန်ဝင်သွားတော့တယ်။ကြွေကြီးကုံတကြီးနဲ့ရွာသားတွေကလည်းထူးဆန်းအံ့ဖွယ်ဖေးရမြင်ခွင့်တွေကိုကြည့်ပြီးတော့ဗုဒ္ဓဘာသာဝင်တွေပဲနားတယ်သဘောပေါက်လိုက်ပြီ။အဲဒီနောက်မှာတော့ရွာသူကြီးဦးငါပေကရွာပြင်ကိုထွက်ပြီးသူတို့အုပ်စုကိုမေးတယ်။မင်းတို့ရုပ်ကစုံနဲ့ရုပ်ထုကိုပင့်ယူမလား။ဟေးမင်းနေတယ်လေ။ယူကျင်တော့ဒီနေ့အခုချက်ချင်းယူသွားကွာ။နောက်နေ့မှမလာခင်နဲ့လာခဲ့ရင်တော့ငါရွာသားရင်းနဲ့တွေ့ပဲပြောရုပ်ကစိုးရုပ်ထုကိုယူသွားမလားမယူတော့ပါဘူးတကြီးဗျာတကယ်ပဲလားတကယ်ပါပဲဗျာကြောက်စရာကောင်းလိုက်တာကျုပ်တို့နဲ့မထိုက်တမန်ကျုပ်တို့အရက်မှာရုပ်ကစိုးကြီးမနေခြင်းမှန်သဘောပေါက်ပါပြီတကြီးကျုပ်တို့ပြန်มาတော့မယ်အဖိုးရုပ်ကစိုးကြီးဗျာကျွန်တော်တို့ကိုအပြစ်တွေရှိရင်တီးခံခွင့်လွှတ်ပေးပါဖိုးကြီးတို့အားလုံးရွာကွင်းထဲကနေအဖိုးရုပ်ကစိုးကြီးရှိရာကိုလက်အုပ်ချီအုပ်တိုက်ပြီးတော့အားလုံးပြန်သွားကြတယ်အဲ့ဒီချိန်ကစပြီးတော့ရုပ်ကစိုးအဖိုးကြီးရုပ်ထုရဲ့စိတ်နယ်လုံးဖြစ်ရဆန်းချက်တွေကိုကျွန်တော်တို့နေသားတွေကြုံတွေ့ကြရပါတယ်တချို့ဆိုရင်တော့တရားသဖြင့်ကိစ္စတွေအတွက်ရုပ်ကစိုးအဖိုးထံမှာပွဲထုဆူတောင်းပေးအစီအပြေကြတယ်သာသမီလိုချင်လို့စုပိုင်လဲသာသမီတွေရကြတာများတယ်ရက်ရွာကိုစောင့်ရှောက်တာကတော့ဘယ်တည်းများမှရွာကိုဝင်တိုက်လို့မရဘူးလူရတိုက်ခတ်ရင်လဲညာရင်းကြီးမိပြီးတော့ပြည်တံခံရတာကြီးပဲဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့သူစာတီလုံးဝမပြန်တဲ့ရုပ်ကစိုးဆွေဆန်းလီဒီမှာနေပြီးဆုံးပါပြီနားထောင်တဲ့မိတ်ဆွေများလည်းကိုယ်စိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ